နက်နက်နေနေနာကျင်ခံစားမှုတဲ့သူဟာရီမောခြင်းကိုသူ့ကိုယ်တိုင်အတွက်တီထွင်လိုက်တယ်ပြီးတော့သူဟာတယောက်တည်းရီမောတတ်သွားတယ်ဒါကြောင့်မလို့ကို့မှာနာကျင်ခံစားရမှုတွေရှိလာပြီဆိုရင်ရီမောခြင်းကိုတီထွင်လိုက်စမ်းပါပြီးရင်တယောက်တည်းရီမောလိုက်စမ်းပါကျေးဇူးတင်ခြင်းဆိုတာကကဘာပေါ်မှာအလှပဆုံးသောလက်ရာတွေရဲ့အနှစ်သာရပဲ။ဒီတော့ဘဝမှာကျေးဇူးတင်မှုမမေ့ပါနဲ့။ကိုကျေးဇူးတင်ပါ။ကိုယ့်ရဲ့ဖြစ်တည်မှုအတွက်ကျေးဇူးတင်ပါ။ကို့အပေါ်မှာကောင်းကင်တဲ့သူတွေကိုလည်းကျေးဇူးတင်ပါ။ချစ်ချင်းထဲမှာအမြဲတမ်းယုတ္တမှုတွေရှိနေတယ်။အဲ့လိုပဲယုတ္တမှုတွေထဲမှာလည်းအကြောင်းအရင်းတွေရှိနေတယ်။လောကမှာတကယ်အလုပ်လုပ်နေတဲ့သူတကယ်ကြိုးစားနေတဲ့သူတွေဒီလိလာတင်ယုံမှုတွေလည်းလုပ်နေကြတဲ့သူတွေဖြစ်တယ်။ဒီတော့ဒီကနောက်လိလာတင်ယုံမှုတွေလုပ်ပါတကယ်ကြိုးစားနေပါ။ကိုယ့်ရဲ့ပတ်စံအိတ်ထဲမှာပတ်စံမရှိမှမကြောက်ပါနဲ့။ကိုယ့်ရဲ့အုံနောက်ထဲမှာဉာဏ်ပညာမရှိမှကိုပဲကြောက်ပါလူတွေဟာကိုယ့်ရဲ့ဘဝကိုကိုချစ်ကြတယ်ကိုယ့်ရဲ့ဘဝကြီးကိုအနည်းကြာလာလို့ချစ်လာတာမဟုတ်ဘူးကိုချစ်တာကြာလာလို့ကိုချစ်လာကြတာအတွေးတွေဆိုတာကကျွန်တော်တို့ခံစားချက်တွေရဲ့အရေးတွေပဲခံစားချက်တွေကောင်းရင်အတွေးတွေကောင်းလိမ့်မယ်ကိုမဖခင်ကောင်းတယောက်မရှိခဲ့ရင်ကိုယ်တိုင်ကဖခင်ကောင်းတယောက်ဖြစ်အောင်လုပ်ဖို့လိုတယ်အနက်နည်းဆုံးသော philosophy တွေထက်ပိုပြီးတော့မြင့်တဲ့ဉာဏ်ပညာတွေကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိနေတယ်အချစ်တွေယော့သွားလို့မဟုတ်ပါဘူးနားလည်မှုတွေယော့သွားလို့အိမ်အောင်ရေးမှာမပျော်မရွှင်ဖြစ်ကြတာပါလူတော်တော်များများဟာပန်းနိုင်တွေချကြတယ်။ဒါပေမဲ့လူအနည်းစုပဲပန်းနိုင်နေစီကိုရောက်အောင်သွားကြတယ်။ပြန်တမ်းမှုအတွက်လိလာနေတဲ့သူတယောက်ကလမ်းလျှောက်ဖို့ပြေးဖို့တွေ့တက်ဖို့တွားတွားဖို့လေလိလာလိမ့်မယ်။ဒါကြောင့်လဲဆိုတော့မပြန်တမ်းနိုင်တဲ့အချိန်မှာဒီနည်းစနစ်တွေကကို့အတွက်အသုံးဝင်မှာမဟုတ်လို့ပဲ။ခင်ကြမရှိတဲ့ဘဝကမားနေတဲ့ဘဝပဲလောကမှာစိတ်ပူစရာမလိုတဲ့နေ့နှစ်နေ့ရှိတယ်ပထမနေ့ကမနေ့ကဖြစ်ပြီးတော့ဒုတိယနေ့ကတော့မနှက်ဖြန်ဖြစ်တယ်ဘာကြောင့်စိတ်ပူစရာမလိုတာလဲဆိုတော့မနေ့တုန်းကမနေ့ကပြီးသွားပြီမနှက်ဖြန်ကရောက်မလာသေးဘူးဒီတော့ဒီနေ့အပေါ်မှာပဲအချိန်နဲ့အာယုံစိုက်ပြီးတော့ဘဝကိုကြိုးစားပါဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တမိုးရှိတဲ့ဇူမျိုးသားဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြောပြွှင်ရွှင်နေဖြစ်တဲ့အောင်မြင်ပြွှင်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကတော့ကိုငင်လေးအောင်ပါ